လိုက်စား TV ရဲ့ပမာတိုင်းသားဘာသာဖြင့်တည်တင်းတင်ဆက်မှုအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ညမှာတော့နံဖက်ကာမြို့မှာလူဝင်မှုကြီးကြပ်ရေးရုံဖွင့်ပွဲပြုလုပ်တဲ့တည်တင်း KIA အမှတ်17တမဟာဖွင့်လှစ်တဲ့တည်တင်းနဲ့နှမဒေတာမှာမှုရစ်စေဝါရောင်းဝယ်တဲ့တက်ချက်ကြီးတူအူကိုဖတ်မိတဲ့တည်တင်းတွေကိုတင်ဆက်သွားပါမယ်ကျွန်မကတော့ရှဲမှုပါKIA တောင်ပိုင်းတိုင်းနံဖက်ကာမြို့မှာဇွန်လ15ရက်ဒီကနေ့မနက်ပိုင်း8နာရီအချိန်မှာလူဝင်မှုကြီးကြပ်ရေး Immigration ရုံးဖွင့်ပွဲပြုလုပ်ခဲ့တယ်လို့သိရပါတယ်။ဖွင့်ပွဲအခမ်းအနားကိုတပ်ဆိုင်ရာတာဝန်ရှိလူကြီးတွေ၊ဒေသဆိုင်ရာလူကြီးတွေနဲ့ရက်မီရဖပြည်သူလူထုတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။ KIA တောင်ပိုင်းတိုင်းဒေသမှာလွန်ခဲ့တဲ့2022ဇွန်လ19ရက်နေ့ကနေလူဝင်မှုကြီးကြပ်ရေးရုံးတွေစတင်ဖွင့်လှစ်ခဲ့ကြတာဖြစ်တယ်လို့လည်းသိရပါတယ်။KIA အစိုးရ Immigration ရုံးကနေမွန်ဂူနဲ့ကွတ်ခိုင်မြို့နယ်ကပြည်သူ3000ကျော်ကိုမှတ်ပုံတင်ပြုလုပ်ပေးခဲ့ပြီးဖြစ်ကြောင်းနဲ့ကြံနေသေးတဲ့တခြားမြို့ရွာတွေမှာလည်းမှတ်ပုံတင်တွေပြုလုပ်ပေးသွားဖို့ရှိတယ်လို့တည်င်းထောက်ကလန်ကပေးပို့ထားပါတယ် KIA အမှတ်17တမဟာဖွင့်လှစ်ခြင်းအခမ်းအနားကိုဇွန်လ14ရက်နေ့ကနောင်မွန်ကျေးရွာမှာပြုလုပ်ခဲ့တယ်လို့သိရပါတယ်KIA အမှတ်17တမဟာမှာဦးလောင်းပါနဲ့ရွှေကူမြို့နယ်တစ်ခုပါရှိပြီးတော့အမှတ်17တပ်ရင်းနဲ့အမှတ်29တပ်ရင်းတွေနဲ့ဖွဲ့စည်းထားတယ်လို့သိရပါတယ်။အခမ်းအနားမှာ KIA ဘဟုကော်မတီအဖွဲ့ဝင်တွေတပ်ဆိုင်ရာဌာနအသီးသီးကလူကြီးမိဘတွေနဲ့ပြည်သူလူထုတွေပါဝင်တက်ရောက်ခဲ့တယ်လို့သိရပါတယ်။နမကျုံကုံကျေးရွာမှာမှုရစ်ဆေးတိုက်ဖျက်ရေးအဖွဲ့ကဇွန်လ14ရက်နေ့မှာပြည်သူတွေရဲ့တည်တင်းပေးမှုကြောင့်ကျေးရွာအတွင်မှုရစ်စေဝါရောင်းဝယ်တဲ့တက်ချက်ကြီးအိမ်မောင်ကိုမှုရစ်စေဝါတွေနဲ့အတူဖမ်းဆီးရမိခဲ့တယ်လို့မှုရစ်စေဝါတိုက်ဖြတ်ရေးအဖွဲ့ကပြောပါရယ်။ကျေးရွာအတွင်မှုရစ်စေတိုက်ဖြတ်ရေးလုပ်ငန်းဆောင်ရွက်ရာမှာစစ်ကောင်စီတပ်ခလာရ84တပ်ကတက်ချက်ကြီးအိမ်မောင်ရဲ့နေအိမ်မှာဘိန်းဖြူဆက်ပြခွက်30ခွက်ရာမတုံးနေရာပါတဲ့အထုပ်တစ်ထုပ်လက်ပစ်ပုံးတစ်လုံးနဲ့စစ်အုံဆောင်ပစ္စည်းတွေကိုဖမ်းဆီးရမိခဲ့တယ်လို့သိရပါရယ်။ဆက်လက်ပြီးတော့ကျုံကုန်းကျေးရွာမှာပဲမှုရစ်စေဖမ်းဖြူရောင်းချနေတဲ့ဦးညိုမင်းထွန်းနဲ့တော်တန်တာအောင်တို့နေအိမ်ကိုလည်းစစ်ဆေးရှောက်ဖွေရမှာပိန့်ဖြူထည့်ထားတဲ့ဆက်ပြခွက်6ခွက်ရာမအလုံးနေရာပါတဲ့အထုပ်12ထုပ်နဲ့ရာမ159လုံးတို့ကိုဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။မှုရစ်ဆေးဖန့်ဖြူရောင်းချသူတွေကိုကချင်လွတ်လပ်ရေးကောင်စီရဲ့တရားဥပဒေနဲ့အညီတရားစီရင်သွားမယ်လို့သိရပါတယ်။တည်တင်းတင်ဆက်မှုကိုကြည့်ရှုနားဆင်ခဲ့ကြတဲ့ပရိသတ်အပေါင်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်ကျေးဇူးတင်ပါတယ်။